ဆာလံချံခန်းကြီး92ဥပုံနေအဖို့ဆာလံတီချင်းအငယ်တိမငါသာဝရဖျားဤခြေဆုတော်ကိုချီးမွမ်း၍အမြင့်ဆုံးသောဖျားဤနာမတော်ကိုထောမနာတီချင်းဆိုခြင်းငှာ၎င်းစောင်းနှင့်တကွာကျိုးဆယ်ပင်ရှိသောတူရိယာတယောမိချောင်းတို့ကိုတီး၍ဖြူနာတော်နှင့်တစ္ဆာတော်ကိုနန်းတဲ့အချိန်ညအချိန်အစဉ်တိုင်းပြခြင်းငှာ၎င်းလျှောက်ပတ်ပေ၏အိုထာဝရဖျားအမှုတော်များအားဖြင့်အကျွန်ုပ်ကိုဝမ်းမြောက်စေတော်မူသည့်ဖြစ်၍လက်တော်နှင့်ပြုပြင်တော်မူသည့်မြတ်တို့ကြောင့်ရှင်လန်းစွာတည်ခြင်းဆိုပါမည်။အိုထာဝရဖျားစီရင်တော်မူသောအမှုတော်သည်ကြီးမား၍အကြံစီတော်လည်းအလွန်နက်လှပါ၏။အငယ်6မှ7သတိဆန်သဘောရှိသောသူမသိမိုက်သောသူနားမလည်သောအမှုအရာဟုမူကားမတရားသောသူတို့သည်မျက်ပင်ကဲ့သို့ပေါက်၍အာရမမှုကိုပြုသောသူတို့သည်ပွင့်လန်းကြသောအခါသာဝရပျက်စီးခြင်းသို့ရောက်ရသောအကြောင်းပေသည်ကိုရောမူကားအစဉ်မြဲကြီးမြင့်တော်မူသောသာဝရဖျားဖြစ်တော်မူ၏။အိုသာဝရဖျားကိုရောဤရန်သူတို့သည်ပျက်စီးခြင်းသို့ရောက်၍အာရမမှုကိုပြုသောသူအပေါင်းတို့သည်အယက်ယက်ကွဲပြားကြလိမ့်မည်။အကျွန်ုပ်ဤဂျိုကိုကကြံ့ကြိုကဲ့သို့ချီးမြှောက်၍အကျွန်ုပ်ကိုအသက်သောစီနှင့်လိမ့်တော်မူလိမ့်မည်။အကျွန်ုပ်ဤရန်သူတို့ကိုအကျွန်ုပ်မျက်စိမြင်လျက်ရံဘဲပြုသောလူဆိုးတို့အကြောင်းကိုနားကြားလျက်အကျွန်ုပ်သည်အာရပါလိမ့်မည်။အငယ်၁၂မှ၁၅ဖြောက်မတော်သူသည်စွန်ပလွန်ပင်ကဲ့သို့ပွင့်လန်း၍လေပနုံတောင်ပေါ်မှအာရစ်ပင်ကဲ့သို့ချီးပွားလိမ့်မည်။ဒါဝရဖျား၏အိမ်တော်၌စိုက်ပျိုးသောသူတို့သည်ငါတို့ဖျားသခင်၏တရင်တော်တွင်ပွင့်လန်းကြလိမ့်မည်။အသက်ကြီးသောကာလတွင်ပင်အသီးကိုတီး၍ကြွယ်ဝစိမ့်လန်းကြလိမ့်မည်။ထိုသို့သောအားဖြင့်ငါ၏ကြောင့်ဒါဝရဖျားသည်ဖြောင့်မတ်တော်မူ၍မတရားသောအမှုနှင့်ကင်းလွတ်တော်မူသည်ဟုထင်ရှားလိမ့်သည်။